皆さん、こんにちは。大鳥日本語学校からようこそ。大鳥ジャミスナムスクマジュースバレ。今日のテーマは第17課の文法ですね。次に止めカウンセリアロ。Lesson 17へ、グラマリーを止めてバレ。みんなの日本語タスポはバレ。第17課へ、サンゼロ、ラッシュイですね。あら、サンゼロ、ラッシュイもどんけんするパリピョアムですね。ノースリーディン、シェアバメ。ဘာလို့လဲဆိုရင်ဒိုင်ဂျူနာနာက9ဖောင်ပြောင်းတာဖြစ်ပါတယ် verb 9ဖောင်ပြောင်းတဲ့ဟာလေးသင်မှာဖြစ်ပါတယ်အဲ့တော့ကြည့်ရအောင်ဒိုင်ဂျူနာနာကဘွန်ဘို1ပါ1ကိုကြည့်မယ်ဒိုးရှိတယ်ဒိုးရှိ verb 1 verb အုပ်စုဝင်3ခုရှိရနော် verb 1အုပ်စု verb 2အုပ်စု verb 3အုပ်စုဆိုပြီးတော့အုပ်စု3ခုခွဲထိုက်တယ် verb ကိုနော်အဲ့တော့အဲ့ဘက်အုပ်စုဝင်3ခုထဲမှာ verb 1အုပ်စုကိုဘယ်လိုလုပ်မယ်ကြည့်မယ် verb 1အုပ်စုကို9ဖောင်ပြောင်းရတယ်နံပါတ်1 line ကနေပြီးတော့ဘယ်ကိုပြောင်းမလဲနံပါတ်1 line ကိုပြောင်းပြီးသုံးရသည်တဲ့ဟုတ်ပြီနော်အဲ့တော့ verb 1 also 9 form ပြောင်းမှာဆိုဘယ်ကနေပြောင်းမလဲနံပါတ်1 line ကနေပြီးတော့နံပါတ်1 line ကိုပြောင်းမယ်အဲ့တော့ g-shock ပဲဖြစ်ဖြစ် dictionary form ပဲဖြစ်ဖြစ် mask ပဲဖြစ်ဖြစ်အဲ့ဒီမှာရှိတဲ့နံပါတ်1 line ကိုဘယ်ကိုပြောင်းမှာလဲ1 line 3 line ကိုဘယ်ကိုပြောင်းမှာလဲနံပါတ်1 line ကိုပဲပြောင်းပြီးသုံးကြမယ်ရမှာနော် okay အမှ change နေနေတဲ့ e line ကိုဘာလို့မပြောင်းမနေလဲအဟုမပြောင်းမဲနဲ့ဝဟုသုံးရမယ်တဲ့အဲ့ဒါလေးမှတ်ထားပေးပါ E line ကိုကြတော့ဆန်းစီတို့ကနံပါတ် 1 line ဖြစ်တဲ့အဟုမပြောင်းဘူးဘယ်ကိုပြောင်းမလဲဝဟုပြောင်းပြီးတော့သုံးရမယ်တဲ့ရမှာနော်အဲ့တော့ကြည့်ရအောင်သူက mask ကနေပြောင်းတာပြပေးတာလေ mask နဲ့ nine ကအဲ့တော့ g-shock ကပြောင်းလဲတူတူပဲနော်နံပါတ် 3 line ကိုဘယ်ကိုပြောင်းမလဲနံပါတ် 1 line ပြောင်းပြီး nine ပိုင်းအောင် nine ပိုင်းအောင်ပဲရမှာနော်အဲ့တော့ ETM ကြည့်မယ် Suima ဆိုတော့နံပါတ် 1 line mask ရှိရနံပါတ် 1 line အဲ့တော့နံပါတ် 1 line ကိုဘယ်ကိုပြောင်းမလဲနံပါတ် 1 line ကိုပြောင်းမယ်အဲ့တော့ e ကိုအဟုမပြောင်းစုအနိုင်လို့မပြောင်းဘူးဘယ်လိုပြောင်းလိုက်လဲစုဝနိုင်ဆိုရင်ချင်းချမ်းဝလေးနဲ့ပြောင်းလိုက်တယ်အဲ့ဒီအတွက်ကြောင့်မို့ star လေးသုံးပြပေးထားပါတယ်စုဝနိုင်မတောက်ဘူး sweet mask ကတောက်သည်စုဝနိုင်ဆိုတော့မတောက်ဘူးနိုင်ဖောင်ပြောင်းလိုက်တာဒါမှမဟုတ်နိုင်ဆိုတာအငင်းကိုပြောချင်တာเนาะ okay မာဆန်နော်မာဆန်เนาะစုမီမာဆန်ကမစု e မာဆန် sweet mask ရဲ့ဆန်စီလို plain ဖောင်လေးဖြစ်ပါတယ်เนาะအဲ့တော့အကြည့်ရအောင် iki mask ကသွားသည်အဲ့တော့မသွားဘူးဆိုရင်သူ့နံပါတ်1လောက်ပြောင်းမယ်9ပေါင်းမယ်အဲ့တော့ဤကနိုင်သွားဘူးဤဆိုကီမတ်အလင်းစလိုပြုတ်လို့ဒီဟုတ်ပြီအလင်းစလိုမပြုတ်လို့ဆိုရင်နံပါတ်1ကိုပြောင်းတော့ဂီဆိုတော့ကတော့ဤဆိုက9နောက်ကနေ9လေးပေါင်းလိုက်မယ်ဤဆိုကနိုင်ဆိုရင်အလင်းစလိုမလောက်ဘူးဟာနာရှိမတ်စကားပြောသည်အဲ့ဒါကိုနံပါတ်1လိုက်ပြောင်းတော့ဟာနာစ9လေးပေါင်းတော့ဟာနာစ9စကားမပြောဘူးမာချီမတ်ဆောင်သည်အဲ့ဒါကိုနံပါတ်1လိုက်ပြောင်းတော့မာတ9မဆောင်ဘူးယောဘီမတ်ကခေါ်သည်နံပါတ်1လိုက်ပြောင်းတော့ B ဆိုတော့ဘယောဘနိုင်မခေါ်ဘူးနော်မီမတ်တောက်သည်အဲ့ဒါကိုမလိုက်မဆိုတော့နော်မနိုင်မတောက်ဘူးခါအဲရီမတ်ပြန်သည်အဲ့ဒါကိုခါအဲရနိုင်နံပါတ်1လိုက်ဆိုတော့ခါအဲရနိုင်မပြန်ဘူးရမလားအဲ့တော့တိုရှိအချီမိုးစံစေးတို့က9ဖောင်ပြောင်းမယ်ဆိုရင်ဘယ်လိုပြောင်းမလဲအဲ့တော့ G-shock ခဲရပဲပြောင်းပြောင်း E ခဲမတ်ခဲရပဲပြောင်းပြောင်းအဲ့တော့အဲ့နောက်ခုစလုံးကနေဘယ်ဟိုပဲပြောင်းပြောင်း9ဖောင်ပြောင်းမှဆိုရင်နံပါတ်1 line ကိုပြောင်းပြီးတော့9လေးပေါင်းအောင်မယ်။ရမှာနော်။ရမှာနော်။ G-shock ခဲကနေပဲပြောင်းပြောင်း mask ခဲကနေပဲပြောင်းပြောင်းနံပါတ်1 line ကိုပြောင်းပြီးတော့9ပေါင်းမယ်။မှတ်ထားမယ်နော်။ Okay အဲ့ဒါဒိုးရှိ1 5ဖောင်အုပ်စုရဲ့9ဖောင်ပြောင်းလေးဖြစ်ပါတယ်။ Okay ဒိုးရှိနီလေးရဲ့9ဖောင်ပြောင်းလေးလေးကြည့်ရအောင်။ဒိုးရှိနီရဲ့9ဖောင်က verb 2အုပ်စုကို9ဖောင်ပြောင်းရတယ်တဲ့။ mask ကိုဖြုတ်ပြီးတော့9ပေါင်းအောင်ပြရမယ်တဲ့။အဲ့တော့ G-shock ခဲကနေပဲပြောင်းပြောင်း mask ဖောင်ကနေပဲပြောင်းပြောင်း G-shock ခဲဆိုရင်စသလိုနောက်မှာ root လေးနဲ့စုံတယ် mask cam လို့ mask နဲ့စုံတယ်အဲ့တော့ mask ဒီ root ကိုဖြုတ်ဖပောင်းမလဲ9ပေါင်းပဲအဲ့တော့ကြည့်မယ်ထားပဲ mask ဆိုရင်ထားပဲ9မစားဘူး mask ဒီ root ကိုဖြုတ်ဖပောင်းမလဲ9လေးပေါင်းလိုက်တယ်ဟုတ်ပြီနော် ear mask ထည့်သည် ear 9မထည့်ဘူး ear mask ရှိသည် ear 9မရှိဘူး okay mask အရာထားသည် okay 9အရာမထားဘူးအဘိမတ်ရေချိုးသည်အဘိနိုင်ရေမချိုးမီမတ်ကြည့်သည်မီနိုင်မကြည့်ဘူးခါရီမတ်ချင်းယူသည်ခါရီနိုင်မချင်းယူဘူးအိုရီမတ်စင်းသည်အိုရီနိုင်မစင်းဘူးရမှာနော်ဘတ်စကားတွေတက်စီတွေကားတွေပေါ်ကနေစင်းတဲ့ခါကျစသီတော့အိုရီမတ်နဲ့တုံးတယ်နော်အဲ့အဲ့ဒါလေးကလည်းစသီတော့ဒိုးရှိအီချီအသွေးသဏ္ဍာန်နဲ့ဒိုးရှိနီးဖြစ်နေတဲ့စကလုံးလေးတွေဒီထဲမှာအခုဘယ်နှလုံးတော့ပါသွားပြီလဲလေးလုံးတော့ပါသွားပြီအိုခီမတ်အရာထားလိုက်အဘိမတ်ရေချိုးတာရယ်ခါရီမတ်ချင်းယူတာရယ်အိုရီမတ်စင်းတာရယ်ရမှာနော်အဲ့အဲ့ဒါဆိုရင်ဒိုရှိနီကရန်လွယ်ပါတယ် mask ရူတွေကို g-shock ခဲရမယ်ပြောင်းပြောင်း mask ခဲရမယ်ပြောင်းပြောင်း mask ရူတွေကိုဖြုတ်ပါပေါ့မလဲ9လေးပေါင်းလိုက်အောင်ပဲ
ရှားမယ်နော်โอเคအဲ့ဆိုဒိုရှိဆန်အုပ်စုလေးကြည့်ရအောင်ဒိုရှိဆန်ကကြာဆိုတော့လွတ်မှာမယ်ခီမဆိုရင်ဘယ်လိုသုံးမလဲခိုးနိုင်လို့သုံးပါမယ်ခီမဆိုရင်ခိုးနိုင်ရှီမဆိုရင်ရှီနိုင်အဲ့တော့ရှင်းမရှီမဆိုရင်ရှင်းမရှီနိုင်ဆိုပြီးသုံးပါမယ်ရှားမယ်နော်โอเคအဲ့ဆိုတော့ဆက်သွားကြည့်ရအောင်ရှားမယ်နော်အဲ့တော့ဒီမှာဇာတ်လေးကိုပြန်သွားမယ်အဲ့တော့ task mode မှာပါတဲ့ဇာတ်လေးကိုရောက်ပြီနော်ဆူမဆိုရင်တောက်ပြီဇူဝါနိုင်မတောက်ဘူးအမတလာအနိုင်လို့မသုံးမနဲ့ဝါနိုင်ဆိုပြီးသုံးထားပြီးတော့နောက်မှာစတားလေးပြပေးထားပါတယ်။ Ikimasu သွားသည် Ikanai မသွားဘူး။ Isogimasu အလင်းစလို့လို့သည် Isoganai အလင်းစလို့မလုပ်ဘူး။ Hanashimasu ကပြောသည် Hanasanai စကားမပြောဘူး။ Machimasu ဆောက်သည် Matanai မဆောက်ဘူး။ Yobimasu ခေါ်သည် Yobanai မခေါ်ဘူး။ Nomimasu တောက်သည် Nomanai မတောက်ဘူး။ Kaerimasu ပြန်သည် Kaeranai မပြန်ဘူး။ရမနော်အဲ့ဆိုဒိုရှိအီတီယာမတ်စတေဂျီရှော့ခဲနေရပဲပြောင်းပြောင်းနံပါတ်1ကိုဘယ်ကနေပဲပြောင်းပြောင်းဘယ်ကိုပြောင်းပြောင်းပြောင်းမလဲနံပါတ်1လိုင်းကိုပြောင်းပြီးဘာပြောင်းမလဲ9လေးပါအောင်မယ်โอเคအဲ့ဒါဆိုရင်ဆက်တော့တို့နောက်တဲ့ဇာတ်လေးတကူကြည့်ရအောင်အဲ့တော့ဒိုရှိနီကကြတော့ဌာဘက်မတ်ဆိုရင်ဌာဘက်နိုင်မစားဘူးမတ်စတေရူတို့ဖြုတ်နိုင်ပေါင်းတော့ဌာဘက်နိုင်မစားဘူးအီရန်မတ်ထည့်သည်အီရန်နိုင်မထည့်ဘူးအီမတ်ရှိသည်အီနိုင်မရှိဘူးโอคิมัสအိမ်ရထားသည်โอคิနိုင်အိမ်ရမထားဘူးအာဘီမတ်အေချိုသည်အာဘီနိုင်ရေမချိုဘူးမီမတ်ကြည့်သည်မီနိုင်မကြည့်ဘူးခါရီမတ်ကြည့်ယူသည်ခါရီနိုင်မကြည့်ဘူးအိုရီမတ်စင်သည်အိုရီနိုင်မစင်ဘူးညမနောဒိုရှိနီရကြတော့မတ်တွေရူတွေကိုဖြုတ်ဒါဆိုရင်မတ်ပေါင်းဆိုရင်မတ်ကိုဖြုတ်မယ်ဂျီရှော့ခဲဆိုရင်ရူတွေကိုဖြုတ်မယ်ဖြုတ်ပြီးဘာပါမလဲနိုင်လီပေါင်းလိုက်မယ်ညမနောโอเคအဲ့ဒါဆိုရင်ဒိုရှိစမ်းလေးကိုကြည့်ရအောင်ဒိုရှိဆန်ညာလွတ်မှာမှာခီမဆိုရင်ဘယ်လိုသုံးမလဲခိုနိုင်ချွင်းချက်လေးနဲ့ခိုနိုင်လို့ဖြစ်သွားတယ်။ဟုတ်ပြီရှီမဆိုရင်စံစရာရှီနိုင်။ရှင်းပိုင်ရှီမဆိုရင်စိတ်ပူသည်ဆိုရင်ရှင်းပိုင်ရှီနိုင်စိတ်မပူဘူး။ရမလား။ညမနော်โอเคအဲ့ဒါစံစရာတော့ကြာရအောင်။နိဗ္ဗာန်ကစေ။ဒါပါကိုဝို့အိုးလေးဝိုင်းမယ်။ဇူဝနိုင်တဲ့ကရာဆိုင်နိုင်တဲ့ကရာဆိုင်လေးမြင်တာပါမယ်။နိုင်တဲ့ကရာဆိုင်ရဲ့အဓိပ္ပာယ်ကမလောက်ပါနဲ့ဆိုတော့တဲ့အဓိပ္ပာယ်ပါ။အဘိနာတခုခုကိုမလုတ်ပါနဲ့လို့သုံးပါစေဆိုတာ9တဲ့ကုတာဆိုင်လေးနဲ့သုံးပါမယ်အဲ့တော့ထားပါခိုးဆိုတာဆက်လိုက်ဆက်လိုက်ကိုစူအီမတ်တောက်တီအဲ့ဒါကို9ဖောင်ပြောင်းတော့အီရနေပြီးတော့နံပါတ်1လိုင်းပြောင်းတော့အကိုဆက်စီတော့အလို့မသုံးဘူးလေဘလို့သုံးရမလဲဝါလို့သုံးရမယ်ဆိုတော့စူဝ9အဲ့ဒါကမှစူဝ9တဲ့ကုတာဆိုင်ဆိုတော့ထားပါခိုးစူဝ9တဲ့ကုတာဆိုင်ဆက်လိုက်မတောက်ပါနဲ့တဲ့ဆက်ကြည့်မယ်နော်ခိုးခိုးနိနိလေးဝိုင်းမယ်ဟာအီရာနိုင်တဲ့ကရာဆိုင်အမဟာအီရာရလေးမြင်တာနော်ဟာအီရာနိုင်တဲ့ကရာဆိုင်ဒီနေရာကိုဟာအီရီမတ်စ်ဝင်သည်အဲ့တော့ရီဆိုတော့နံပါတ်1လိုင်းကိုပြောင်းတော့ရအဲ့မှာဟာအီရာနိုင်တဲ့ကရာဆိုင်ခိုခိုနီဟာအီရာနိုင်တဲ့ကရာဆိုင်ဒီနေရာကိုမဝင်ပါနဲ့တဲ့ဟာမနော်ခါဆာဝိုအိုလီဝိုင်းမယ်ခါဆာကိုဝါဆူရဲနိုင်တဲ့ကရာဆိုင်ဒိုရှိနိကြတော့စမ်းစစ်တော့ဒဲ့ပေါင်းလိုက်အောင်ပဲမတ်စီရူဖြုတ်နိုင်ပေါင်းမယ်ဆိုတော့ဝါဆူရဲနိုင်တဲ့ကရာဆိုင်အဲ့တော့ဘာဝါဆူရဲနိုင်တဲ့ကရာဆိုင်နဲ့ခါဆာကိုနဲ့ ठी ကိုမမေ့ပါနဲ့တဲ့ပင်းအောင်မှာရှင်းပိုင်းရှီမတ်အဲ့တော့ရှင်းပိုင်းရှီနိုင်တဲ့ကရာဆိုင်စိတ်မပူပါနဲ့တဲ့ဒါမှမဟုတ်ရှင်းပိုင်းရှီမတ်ကစိတ်ပူပြီးအဲ့ဒါကိုရှင်းပိုင်းရှီနိုင်တဲ့ကရာဆိုင်ဆိုစိတ်မပူပါနဲ့ဆိုတဲ့လိုဖြစ်သွားတာဝါကိုင်းမတ်ကအဲ့တော့တခုခုကိုမလုပ်ပါနဲ့မဖြစ်ပါနဲ့လို့သုံးမစင်ဆန်းစီလို့ကနိုင်တဲ့ကရာဆိုင်ပတ်တန်လေးနဲ့သုံးရမယ်ရမယ်နော်โอเคအားဆိုရင်စမ်းပတ်လေးဆက်ကြည့်မယ်နော်ဟွန်ဝို့ဝို့လေးဝိုင်းမယ်ခါရဲစားနာခဲတဲ့ဘာနာရီမဆန်နာခဲတဲ့ဘာနာရီမဆန်လေးမြင်တာမယ်မလုံလို့မရဘူးဆိုတဲ့ပဲအဲ့တော့မလုံလို့မရဘူးဆိုတော့မြန်မာလုံးထပ်ပြီးနောက်လုံးထပ်ပြန်မယ်ဆိုရင်လုတ်ကိုလုံရမယ်ဆိုတဲ့ပဲဖြစ်သွားတယ်ဟဲ့မနော်အဲ့တော့မလုံလို့မရဘူးဆိုတဲ့အဓိပ္ပာယ်ပါတယ်လေလုတ်ကိုလုံရမယ်ဆိုတဲ့အဓိပ္ပာယ်နဲ့အတူတူကနော်အဲ့ဟာနှစ်ခုသွားโอเคအဲ့တော့ဟိုးဆိုတော့စာအုပ်ကိုခါရဲစားနာခဲတဲ့ဘာနာရီမဆန်ပြန်မပေးလို့မရဘူးဟဲ့မနော်ခါရဲရှိမတ်ကပြန်ပေးသည်အဲ့တော့ခါအဲရှိမတ်ဆိုတော့ဒိုရှိအချီပြတဲ့ကြောင့်ချီဆိုတော့နံပါတ်1လိုင်းပြောင်းတော့စအဲ့တော့ခါရဲစားနာခဲတဲ့ဘာနာရီမဆန်နာခဲတဲ့ဘာနာရီမဆန်ဆိုတိုင်းပေါင်းတာနဲ့အဲ့ဒါကြောင့်မို့ခါရဲစားနာခဲတဲ့ဘာနာရီမဆန်မပေးလို့မရဘူးခင်ဗျာနော်ဇကီကုဆရီယိုအိုလေးဝိုင်းမယ်နော်မနာခဲတဲ့ဘာနာရီမဆန်နော်မီမဆိုနော်မနာခဲတဲ့ဘာနာရီမဆန်အဲ့တော့ဆေးကိုမတောက်လို့မရဘူးဆေးတောက်ကိုတောက်ရမယ်ဆိုတဲ့ပဲခင်ဗျာနော်ဇန်ဂီယိုရှိနာခဲတဲ့ဘာနာရီမဆန်ဇန်ကြီးရရှိနာခဲ့တဲ့ဘာနိုင်ပါဆန်အိုဗာတိုင်းမလုံလို့မရဘူးလုတ်ကိုလုံရမယ်ဆိုတဲ့ပြင်ရမနော်အဲ့တော့အပေါ်မှာကျတော့9တဲ့ကူရာဆိုင်တခုခုမလုံပါနဲ့မဖြစ်ပါနဲ့ဆိုရင်9တဲ့ကူရာဆိုင်နေတဲ့တုံးတယ်အောက်မှာကျတော့ဆန်စီကနာခဲ့တဲ့ဘာနိုင်ပါဆန်မလုံလို့မရဘူးတခုခုကိုလုတ်ကိုလုံရမယ်ဆိုတဲ့အကြောင်းရကြရင်နာခဲ့တဲ့ဘာနိုင်ပါဆန်လေးနဲ့တုံးပါမယ်ရမနော်9ဖောင်လေးကိုအသုံးသွားတာနော်โอเคအဲ့ဒါဆန်ပန်ပြီးရုံးပန်လေးကိုကြည့်ရအောင်
Nama e wo oli wai me. Kaka nakutemo idas, nakutemo idas name daba me. Nama e ozo name gore kaka nai. No kakimas gani la, no kaku gani la. Aro ku jishoke pipi maske jibe ubiamle, nametilam yami nai bala. Habina aro kaka nakutemo idas. Name o maji lebe yaba, nakutemo idas gadebea, malon lebe jari. Yamano, Malone Lebe Yare, Asia above go, Malone Lebe Yare, and on Namayo Kakana Futamo Eaters, no, Nememaji Lebe Yare is ready. Ski Kutsu wo oli wame, Nuga Nakutamo Eaters, Nugimas Galano, Nuga Nine, Gizro, Gar, or Nuga Nine, Nuga Nakutamo Eaters, Panago, Machol Lebe Yare. I start Konakutamo Eaters, Manapian, Mala Lebe Yare, Kimas Galano, I start Konakutamo Eaters, Manapian, Mala Lebe Yare. แล้วตะคู่ๆมะลุ่เลเวลชาเลยสุริต้องเลยสุริณคู่ตะมอีดัสปะตันนี่ตะต้องมาเลยใช่มั้ยเนาะไอ้จ้ะก็บันเลยจ้ะรีพอร์ตตัวว่าบาติเกลว่าเลยว่ามั้ยรีพอร์ตตัวว่าอาร์สตาร์คาคิมัสอะแล้วดีหาจังสนิทตัวว่ากูว่าไปหาซื้อเนาะบาลุบมาเลยสุริแพลนนี้ก็เปล่าๆได้ขาจ้ะได้ค่ะเอ๊ะสนิทตัวต้องมาเลยแล้วรีพอร์ตตัวว่ารีพอร์ตก็รอเลยอาร์สตาร์คาคิมัสมันน่ะเปลี่ยนอีบามั้ยถ้าเราสนิทตัวต้องเลยจ้ะต้องลงเลยไปใช่
sign button လေး ਨੇ load ပေးပါဟုတ်ပြီเนาะ request load တဲ့ခါကျရင်ဆိုစီတော့ tag ခူလာ sign button လေးနဲ့တော့မယ်အရှိခံမှာပါပြီဒါရှင်ရောကမေရုတဲ့ occult tag ခူလာ sign အဲ့တော့ sign စာရနေရတော့ဘာနဲ့လဲမေရုတဲ့ဆို email ဖြင့်ဒီ detail လေးက byline by အဖြစ်เนาะအဲ့တော့ email ဖြင့် occult tag ခူလာ sign ပို့ပေးပါ request load လိုက်တာညမနောပြင်နောက်တစ်ခု copy ဝမတ်စုမတ်တဆန်နိနီလေးဝိုင်းမယ်မိစဲနာခဲတဲ့ဘာနာရီမဆန် copy ရတော့မတ်စုမတ်တဆန်ကိုမပြလို့မဖြစ်ဘူးပြကိုပြရမယ်ဆန်သူတို့ဒီခါမှာတုံးတဲ့တုံးပုံလေးဖြစ်ပါတယ်ရမယ်နော်ဟိုက်အားစင်ဒီဂိုင်းလေးကိုနားလည်မယ်လို့ထင်ပါတယ်နားမလည်တာရှင်လက် comment box လေးမှာရေးပြီးတော့မေးထားလို့ရပါတယ်ရမယ်နော်ဟိုက်ဇာကျော်ဝဘူမိုင်ဒက်စ်ဒက်စ်နဲဟိုက်ဩစကာရဲ့ဆောင်းမတက်စတာမာတာအိုင်းဝါရှောင်းနဲဘိုင်ဘိုင်